Yeah.
ဒုက္ခကတဲ့ချုပ်ရင်းနဲ့နိဗ္ဗာန်ကိုမြင်ခြင်းမာရဘုရားရခြင်းမာရဘုရားဆိုရင်ဖြင့်နိဗ္ဗာန်ကိုတိုက်ရိုက်မျက်မှောက်ပြုနိုင်တဲ့ဉာဏ်မဉာဏ်တို့မှတ်စမ်းပါ
ဒီမှာကိုတိုက်ရမျက်မှောက်ပြုနိုင်တဲ့ဉာဏ်ဒီဘယ်ဉာဏ်မှာလဲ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 ဒါဖြင့်နိဗ္ဗာန်မြင်ခြင်းယင်ဘယ်ဉာဏ်ရအောင်လို့ရမယ်ဘယ်ဉာဏ်ရအောင်မဉာဏ်ရအောင်လို့ဒါဖြင့်မဉာဏ်မှာဝင်တဲ့မကိမ့်မဲ့နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်လို့ထုံးစံရှိရလားရှိပါဘူးဒါဖြင့် နိဗ္ဗာန်လိုခြင်းဘယ်ညာရအောင်လုပ်ရမလဲဘယ်ညာရအောင်လုပ်ပါတပံမဉ္ဇဉ်လိုခြင်းပြန်တယ်ဆိုရင်လည်းပဲမဉ္ဇဉ်ကဆွတ်တောင်းတဲ့ရမလားကျင့်ရမလားကျင့်ရပါပါဗျာကျင့်ရမှာအဲ့ဒါကျင့်ရမှာဆိုတော့မဉ္ဇဉ်လိုခြင်းကျင့်ရမယ်အခြင်းကဝိပဿနာအခြင်းမှန်ပါဗျာဘယ်အခြင်းမှာလဲဝိပဿနာအခြင်းဝိပဿနာအခြင်း ဝိပဿနာအခြင်းမှာမခြင်းမဲ့နဲ့မဲ့ညာရလို့ထုံးစံရှိပါဘူး။ဒါကြောင့်မလို့တန်ရုပ်ပါဠိတော်ကြီးမှာဘုရားရှင်ကိုယ်တော်မြတ်ကြီးတန်ဃာတော်တွေနဲ့အခုလိုတရားဝဲမှာကြုံလိုက်ဆုံးတဲ့အခါတည်းဘုရားကမေးတယ်။ကတမောစဘိက္ခဝေအသင်္ကတဂါမိမေကောတိနိဗ္ဗာန။ချက်သားတို့အဘယ်တရားဒီနိဗ္ဗာန်ရောက်ကြောင်းတရားအစစ်တည်းလဲ။ဘုရားကတလုံးမေး တဏှာဒီဘာမှမဖြေနိုင်ဘူး။မဖြေနိုင်တဲ့အတွက်မြတ်စွာဘုရားကလည်းတတ်သူမေးပြီးတော့တတ်သူပြန်ဖြေတယ်။အရင်ဟောသတိဘိက္ခဝေအသင်္ကတဂါမိမေကောတိနိဗ္ဗာန။ချက်သားတို့အကျင့်ဝိပဿနာတရားဒီသားလေးနိဗ္ဗာန်ရောက်ကြောင်းတရားအစစ်။ဝိပဿနာတရားဒီသားလေးပဲရောက်ကြောင်းတရားအစစ်တယ်။နိဗ္ဗာန်ရောက်ကြောင်းတရားအစစ်။ဒါနဲ့နိဗ္ဗာန်ရောက်ကြောင်းတရားအစစ်။ဒီလိုဆိုတော့အရှင်မြတ် ဒီလိုဆိုတဲ့အချင်းတိလဆိုတဲ့အချင်းတမထဆိုတဲ့အချင်းတိလဆိုတဲ့အချင်းတမထဆိုတဲ့အချင်းတွေကတော့နိဗ္ဗာန်ရောက်ကြောင်းမဟုတ်တော့လားဖရာလို့မမေးသင့်ဘူးလားမေးသင့်လားမေးသင့်အဲ့လိုမေးလိုက်တဲ့အခါကျတော့ယောဂီတို့မှတ်ထားပါဒါနတိလတမထကလည်းပဲနိဗ္ဗာန်ရောက်ကြောင်းအချင်းပါပဲဒါဥပါတိတို့ကတော့ဘာပြောထားကြလဲဒါနတက္ကတသောပါဏံဒါနပတ္တိယမုတ္တမ ဒါနဥစ္စံကတံမေတ္တံဒါနမောက္ခပတံဝရံ။ဒါနကိုသစ္စာအသိဉာဏ်နဲ့ရှင်ပြီးတော့မှဖြောင်းမြောက်တန်တန်ကြိုးစားအားထုတ်ကြမယ်ဆိုရင်တော့နိဗ္ဗာန်ရောက်ရောက်ကြောင်းအာကြီးနဲ့အထောက်ပံ့ဖြစ်ပါတယ်။ဟုတ်ပါဘူး။ဒါကြောင့်မလို့ဒါနတိလသမထတိနိဗ္ဗာန်ရောက်ကြောင်းတော့နိဗ္ဗာန်ရောက်ကြောင်းပါပဲ။ဒါကြောင့်မှတ်ပါ။ဟုတ်ပါဘူး။ဒါနဲ့ဒါနတိလသမထတိနိဗ္ဗာန်ရောက်ကြောင်းတော
ทุกข์ติบงาริล่ะทุกข์ติบงาริล่ะ
Aku doya tadila, ku doya tadila. Aku doya acubila, ku doya acubila. Kami yoga lho, bunyi lho. Ateka, ku do loka meloka. Tejaya la. Hoya la. Tejaya la. Teja bada lho, betul tak tebya. ตัวมันก็มาบ้าปุตตวะตะเตยญาณน่ะเนาะตุกติขันธะล่ะตุกติขันธะล่ะตุกติขันธะล่ะตะเตยญาณนี่แหละสุดแล้วอะเตกะอากุตุกะเจตุตุละล่ะกุตุกะเจตุตุละล่ะกุตุกะเจตุตุละครับเนี่ยกุตุกะเจตุตุละจ้ะอะกุไม่มันยะล่ะล่ะขันธะยะล่ะครับยินซะครับอ่าญินถ้าเนี่ยตัมมันฐานะติละตมะฐานะ ไนบันโหดายะเจตุปุญญ์ไหนล่ะลูกไม่เห็นบ่รู้เปล่ามั้ยครับครับเนี่ยฐานะติละตมะทาเนี่ยอโจไปหาขันธาเว้ยครับครับบ่าดอกขันธาเว้ยถ้าจังฐานะตะกัตตะตัปปะนะฐานะปัฏฐิยะมุตตมะครับฐานะตะกัตตะตัปปะนะฐานะอโจไปดิตะกัตตะตัปปะนะลุกิยอกจองนับิยอกจองสังฆานิตะบ่ขึ้นไปดิฐานะติละตมะทาลุกนะจะมาขันธาเว้ยอย่างเนี่ย ไนบันโหดายะยอมมั้ยลูกเนี่ยสอบยาแล้วมะฮ้อครับๆดานะติลาธรรมดาเลื้อยอยู่ในไนบันยอมมั้ยสิยอมคือบ่อยู่ในไนบันยอมตาจ้าล่ะครับไปเลยแล้วดานะแล้วโดดลงแก่ดาแล้วติลาแล้วสอบติแก่ดาแล้วธรรมดาแล้วปั๊วแก่ดาแล้วพอก็ยะล่ะครับอะไตกะขณะตาอกุปสัพพันแต่ๆมาก็ว่าตะตันอันเดียวดานะติลาธรรมดานี่ลงละลงจ๋าล่ะครับลงเนี่ยยะมั้ยล่ะนี่ยอมมียอมล่ะนี่ยอมดาถ้าตะติยะล่ะ ทานะติละธรรมดาเลื้อยอยู่ในไนบันยอมมั้ยสวยเนี่ยสอบแล้วก็วิปัสสนาอัตโตจะให้ပြောเสียหลุดได้ล่ะไม่รู้หรอกครับอะกูน่ะทานะติละธรรมทานะเนี่ยไม่ลုံลောက်หรอกขันธ์บ่บายอมเจ็งไกลน่ะแหละญาญาอมเจ็งไกลน่ะขันธ์บ่บายอมเจ็งไกลน่ะแหละเอมันน่ะก็เลยบ่นี่เปลี่ยวแกไปปุญญะมีดิพาดิเจตสุศีลเนี่ยปุญญะสวยดอမျိုးดอเลยปุญญะดอก็ลาไปแล้วเจตสุใส่อ่ะล่ะเนาะอ่าเอ้ยสาจังมันโตตลแลแลตะแตเนเนี่ยอ๋อปุญญะเลย 9 ยันตัวนั้นมาจุษาไปแล้วเจตสุสัตตะโยคิโลเลยไปหาดิคนเนี่ยตัวนั้นมาจุษาไปนายมาตั้งหน่อยปุ๊บเตยอะไรตะๆๆตั้วหน่อยปุ๊บด้วยยกิโลมาผีอาตะเลนี่ตองเต็มทับปุ๊บแล้วเลยครับๆยกิโลอผีนี่ก็ตองเต็มนี่ปุ๊บเนี่ยอ๋อตะบอมาปอกได้ปุ๊บสรแล้วไอ้เตยก็เปลี่ยนเปียวเฉยนี่ก็เปลี่ยนกงฉิตัวมาลูกก็เสมยอมเดี๋ยวรู้ชื่อตัวมั้ยครับๆถ้าจังยกิโลก็ตะๆๆผีมาพ่อนี่น่ะอ๋อถ้าตะบอมาปอกนี่ชื่อก็ไ
ตะยาปิสุจิตะนาแลหมดติกะปิดาถ้าจังมะเตนันสอนาแลอังเปญญาล่ะเนาะเกก้องปิดาเลยสิฐานะทีละธรรมดานี่นิพพานโหไดยะเจตสุดาละหมอตลอดนิพพานยောက်จังน่ะนิพพานยောက်จังมาเว้บะลุอะจังแลปิเนาะเวราอะจาถ้าจังมะเตนันทีละธรรมดานี่นิพพานยောက်จังเนี่ยน่ะบะลุอะจังแน่แลเวราอะจาถ้าจังอะกุ အတိတ်ကဒါနတိလာသမထကခြေစွပ်ပြလိုက်တော့အခုခန္ဓာမရောက်လာရပါဘုရားရတယ်ဒီခန္ဓာအခုလူဘဝလူခန္ဓာရတဲ့အတွက်ခနဲ့ယောဂီတို့ဘုန်းကြီးတို့တွေးကြုံနေရတဲ့တရားဤတခြားတရားလားသစ္စာတရားလားသစ္စာတရားပါဘုရားအဲ့ဒီသစ္စာတရားဝိပဿနာတရားဆိုတာဘယ်ရောက်ကြောင်းတရားပါလဲသစ္စာတရားပါဘုရားအခုဒါတိလာ ယောဂီတို့တမထဝိပဿနာတရားသစ္စာတရားဆိုတာဘယ်ရောက်ကြောင်းတရားပါလဲနိဗ္ဗာန်ရောက်ပါဘုရားကောင်းပြီအဲ့လိုနိဗ္ဗာန်ရောက်ကြောင်းတရားနဲ့ပေးတွေးလိုက်တာကအကျိုးကျေးဇူးပြုလိုက်တာကကုသိုလ်ဘုသူတော်ကုသိုလ်ပါဟုတ်တယ်လေအတိတ်ကဒါနတိလာသမထဆိုတဲ့ကုသိုလ်လုပ်ခဲ့လို့ဒီကလေးလူခံနိုင်ရတယ်မှန်ပါပြီတော့ဘာတရားနဲ့လာတွေ့တာလဲသစ္စာတရားတရားပြုလိုက်ဘုသူရဲ့ကျေးဇူးလဲကုသိုလ်ကုသ
อนุโกจังตัวยะลุวะยกได้คาจารมะมลุแลดุแลตาลิตะมีเลสีวาลิปิสีเลองค์สาลิอะยองลิอะเวลิอะเปียวลิอะปาลิดิเนอะมออะชวาลิดิเนอะฉิงกงดิดากุตุโกฉิกันโบวะเมนิเนดุดันซาลิลุมายะเมครับครับโตจายนะครับดิโบวะมายกดิตะโบวะสาตะนะซาดาลิเนอะฉิงกงดิจาเลตาลิตะมีสีวาลิดิเนอะฉิงกงดิจาลาအပြောအပအမောကြောင့်လည်းအချင်းကုန်ရတာကြည်စံဘဒုကိုခြေကမ်းတာဘုဒ္ဓကိုခြေကမ်းလိုက်တာအခုတို့အခုလူဘဝရောက်တဲ့ပစ္စည်းဥစ္စာတွေနဲ့ပြည့်စုံလို့ဖြစ်ရတယ်ဆိုတာလေဘဒုရဲ့ခြေစုံပဲဘုဒ္ဓရဲ့ခြေစုံပါ
ကိုယ်တော့ကပေးလိုက်တဲ့ကျေးဇူးတရားကိုပြန်ပြီးတော့မှဒါကုသိုလ်ကကျေးဇူးပြုလိုက်တာပါလားလို့မသိနိုင်ကြတဲ့အတွက်တာနဲ့ပြောပြောသမီးနဲ့ပြောပြောဆွေနဲ့ပြောပြောမျိုးနဲ့ပြောပြောအယောင်နဲ့ပြောပြောအဝယ်နဲ့ပြောပြောအဲ့ဒီပြောပြောကြီးနေကြတာကိုဘဝကိုဘာဖြစ်ခဲ့တာလဲမေးပြောပါဗျာဘဝမေးပါမေးတယ်ပုဂ္ဂိုလ်များတိုးတက်မှုရှိနေတော့ဟုတ်ပါဗျာအတိတ်ပညာတိုးတက်ခြင်းဘဝမေးပါဗျာ
ဒါနတိလကတ္တတိနိဗ္ဗာန်ရောက်ချမ်းမြန်နိုင်ဝိသောကြောင့်ဟဲ့ဒီဝိပဿနာတရားဒီနိဗ္ဗာန်ရောက်ချမ်းမြန်နိုင်လေးသောကြောင့်ဟဲ့ဒီအခုတို့ဝိပဿနာတရားသစ္စာတရားဒါမတူလားတွေ့လားတွေ့ပါရဲ့ဗျာတွေ့ကောင်းပြီတခါပြန်မြင်မယ်အရှင်ဗျာဒီလိုဒီဘဝဒီခဏနဲ့နိဗ္ဗာန်တို့ကျင်တော့ဝိပဿနာတရားအတွေ့တကယ်နိဗ္ဗာန်ရမှာလားဖရာလို့တစ်ဆင့်ချက်ပြီးတော့မှ မမေ့တယ်လားမေ့တယ်လားမေ့တယ်နော်တချမ်းမနော်မမေ့တယ်လားမေ့တယ်လားမေ့တယ်အဲ့တော့မေ့လိုက်တော့ဝိပဿနာပဲဒီဟဲ့တဲ့တချမ်းမနော်နိဗ္ဗာန်ကိုကျေစွပြုတဲ့ဝိပဿနာကတစ်မျိုးနိဗ္ဗာန်ကိုတိုက်ရိုက်ကျေစွပြုနိုင်တဲ့ဝိပဿနာကတစ်မျိုးနိဗ္ဗာန်ကိုတိုက်ရိုက်ကျေစွမပြုနိုင်တဲ့ဝိပဿနာကတစ်မျိုးရဲ့တော့နှစ်မျိုးရှိတယ်ဝိပဿနာဘယ်နှမျိုးရှိပါလဲနှစ်မျိုးရှိပါတယ်တချမ်
ပါလေတနာလုံးပါပါခင်ဗျအဲ့ဒါကိုစာလုံးသုံးတော့ဒုပလဝိပဿနာနဲ့ဘလဝဝိပဿနာလို့ဒီလိုဆိုပါလေဟုတ်ပါဗျာဘာနဲ့ပါလဲလေဒုပလဝိပဿနာနဲ့ဘလဝဝိပဿနာဒါကိုမြမလိုပြောတဲ့အခါကျတော့ဒုပလဆိုတာကအာနေတဲ့ဝိပဿနာဒုပလဆိုတာဘာလဲလေအာနေတဲ့ဝိပဿနာဘလဝဆိုတာကအာကြည့်တဲ့ဝိပဿနာဝိပဿနာဘယ်လိုမျိုးပါလဲမျိုးပါဗျာပြောကြည့်ပါဦးဘာလဲတော့အာနေတဲ့ဝိပဿနာနဲ့အာကြည့်တဲ့ဝိပဿနာဝိပဿနာဘယ်လိုမျိုးပါလဲမျိုးပါဗျာပြန်ပြောပါဦးပြန်ပြောပါဦးရုပ်ကလေးအာနေတဲ့ဝိပဿနာကြံပြောပါဦးပါတယ်တော့အာနေတဲ့ဝိပဿနာနဲ့အာနေတဲ့ဝိပဿနာဗျာအဲဒီဝိပဿနာဘယ်နှမျိုးပါလဲမျိုးပါဗျာအမျိုးအဲ့ဒီဝိပဿနာနှမျိုးပွဲများရတယ်ဘာကြောင့်လဲဘသူကြောင့်လဲလို့မေးရင်ဒိဋ္ဌိကြောင့်ပါပါဘသူကြောင့်မှလဲဒိဋ္ဌိကြောင့်ပါဗျာဘသူကြောင့်မှလဲဒိဋ္ဌိကြောင့်ဒိဋ္ဌိကြောင့်ဘာချက်မှတ်တာဒိဋ္ဌိကိုအတိဉာဏ်နဲ့မခွာဘဲနဲ့ဒေရီတန်လန်းနဲ့ရှုနေတဲ့ဝိပဿနာဒီအာနေတဲ့ဝိပဿနာဒါကြမ်းမိုက်မှန်ပါဗျာဒေရီကိုအတိညာနဲ့မခွာဘဲနဲ့ရှုနေတဲ့ဝိပဿနာဒီအာနေတဲ့ဝိပဿနာဒါကြမ်းမိုက်ဒေရီကိုအတိညာနဲ့ခွာပြီးတော့မှရှုတဲ့ဝိပဿနာဒီအာကြည့်တဲ့ဝိပဿနာဒေဒီကိုအတိညာဏမခွာဘဲနဲ့ရှုတဲ့ဝိပဿနာဒီဘာဝိပဿနာလဲအာနေတဲ့ဝိပဿနာအာနေတဲ့ဝိပဿနာဒေဒီကိုအတိညာဏနဲ့ခွာပြီးတော့မှရှုတဲ့ဝိပဿနာဒီအာနေတဲ့ဝိပဿနာဝိပဿနာဘယ်နှမျိုးပါလဲမျိုးပါပါပြောအောင်မှလည်းပါတော့အာနေတဲ့ဝိပဿနာနဲ့အာနေတဲ့ဝိပဿနာအဲ့လိုဝိပဿနာမျိုးကိုပြရတာဘယ်သူကြောင့်နဲ့လဲဒိဋ္ဌိကြောင့်ပါဗျာဘယ်ရဲ့ဖြစ်တော့ဘယ်သူကြောင့်နဲ့လဲဒိဋ္ဌိကြောင့်ပါဗျာဒိဋ္ဌိကြောင့်ကလေးတွေစတင်တယ်လို့တင်းနေတာဘယ်သူကြောင့်နဲ့လဲဒိဋ္ဌိကြောင့်ပါဗျာဒိဋ္ဌိကိုအတိညာဏ်နဲ့မခွာဘဲနဲ့ရှုနေတဲ့ဝိပဿနာဒီဘာဝိပဿနာလဲအာနေတဲ့ဝိပဿနာပါဗျာဒိဋ္ဌိကိုအတိညာဏ်နဲ့ခွာပြီးတော့မှရှုတဲ့ဝိပဿနာဒီဘာဝိပဿနာလဲအာနေတဲ့ဝိပဿနာပါဗျာဝိပဿနာဘယ်နှမျိုးပါလဲမျိုးပါဗျာမှတ်တော့အဲ့ဒီဝိပဿနာနှမျိုးရဲ့အကျိုးပေးလေးကိုပြောချင်ရအောင်။မှန်ပါဗျာ။အကျိုးပေးပြောလိုက်တော့အာနေတဲ့ဝိပဿနာရဲ့အကျိုးပေးသည်ကုသိုလ်သာရ၍နိဗ္ဗာန်မရ။မှန်ပါဗျာ။အာနေတဲ့ဝိပဿနာရဲ့အကျိုးပေးသည်ကုသိုလ်သာရ၍နိဗ္ဗာန်မရ။အာနေတဲ့ဝိပဿနာရဲ့အကျိုးပေးသည်ကုသိုလ်သာရ၍နိဗ္ဗာန်မရ။ကုသိုလ်သာရ၍နိဗ္ဗာန်မရ။အာကြည့်တဲ့ဝိပဿနာရဲ့အကျိုးပေးသည်ကုသိုလ်လေရာနိဗ္ဗာန်လေရာအာကြည့်တဲ့ဝိပဿနာရဲ့အကျိုးပေးသည်ကုသိုလ်လေရာနိဗ္ဗာန်လေရာဒီချက်ပါအာနေတဲ့ဝိပဿနာရဲ့အကျိုးပေးသည်က
กุฎูดายะอยู่เนี่ยไม่ได้ครับครับอาชีเรวิปัสสนายะจุเมติกุฎุเลยยะนิพพานเลยยะวิปัสสนาเป็นမျိုးပါတယ်မျိုးပါဗျာတူတလားမတူပါဗျာဒါမတူဆိုဒီလိုတင်တတ်တယ်ဗျာမှန်ပါဘူးဒီတင်နာမျိုးမတက်ဘူးလေဟိုးဝိပဿနာအတူတူပေါ့ကွာအတူတူပေါ့ကွာလို့ဝလုံးသိနေရန်ချလိုက်တယ်မှန်ပါဗျာမတူပါဘူးမှန်ပါဗျာတို့ကြရင်လားဒါကြောင့်မတူတာကမဟုတ်ပုံမှားပြီးဘယ်လိုဆုံးလဲကိုယ်ကမတူတာတော့ပြောတာမဟုတ်ဘူးမှန်ပါဗျာအခုဘုန်းကြီးပြောတယ်လေမဟုတ်ပုံမှားပြီးဘယ်လိုဆုံးလဲကိုယ်ကပါကလားမှန်ပါဗျာအမြင်နာမှာဘုန်းကြီးပြောတာမှန်ပါဗျာလမ်းစဉ်မတူတာတော့ပြောတာမှန်ပါဗျာဓမ္မကြည့်လေဒေဒီတန်လမ်းနဲ့ရှုနေတဲ့ဝိပဿနာဒီအာနေတဲ့ဝိပဿနာဒေဒီကိုအတိညာနဲ့ဖြာပြီးရှုတဲ့ဝိပဿနာဒီအာရှိတဲ့ဝိပဿနာအာနေတဲ့ဝိပဿနာရဲ့အချုပ်ပေးသည်ကုသိုလ်သာရ၍နိဗ္ဗာန်ရာအာတိတဲ့ဥပဒနာရဲ့အထုပေးသည်ကုသိုလ်ရာနိဗ္ဗာန်ရာဒါပဲပြောတာမှန်ပါဗျာမဟုတ်ပါဘူးဆိုလို့ဆုံးတဲ့ကိုယ်ကအမိနာမတက်ပြီးပြောတာဟုတ်ရဲ့လားမှန်ပါဗျာဆိုင်မအဲ့ဒါအကုန်လုံးကဆိုင်ဘုတ်ကြီးပဲဟုတ်ရဲ့လားမဟုတ်ပါဘူးကလည်းဆိုင်ဘုတ်ဝေမာစီဆိုင်ဘုတ်ဝေဦးလာဆိုင်ဘုတ်ပဲဟုတ်ရဲ့လားဒါပါလေကိုယ့်ရဲ့ကျေးဇူးရှိတဲ့ဆရာသမားများကိုဂါရဝနိဗ္ဗာန်တက်ထားတော့အပြင်မဟုတ်ဆရာပြားကြီးမူမာစီဆရာပြားကြီးမူဝေဘူးဆရာပြားကြီးမူစလုံးဆရာပြားကြီးမူဒီလိုသုံးတာကိုပြန်မှန်ပါဒါတော့ကိုယ့်ရဲ့ကျေးဇူးရှင်ဆရာသမားများကိုကျေးဇူးဆက်တော်အပြင်လေးစားတော်အပြင်တပ်မှုထားတော်အပြင်ဒါမင်းနာမတက်ရပါပဲဟုတ်ရဲ့လားမှန်ပါဒါမင်းနာမတက်မမှားဘူးရုပ်မမှားဘူးတွတ်တော်ကျင်းစေကျင့်တဲ့နေရာမှာဖယားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြောင့်ကျင့်တတ်မှုတော့မလုံလားလို့သလားမှန်ပါဗျာလို့လေဒါကြောင့်မလို့အာနေတဲ့ဝိပဿနာနဲ့အာကြည့်တဲ့ဝိပဿနာအကျိုးပေးခြင်းတူတလားမတူပါဘူးဗျာအာနေတဲ့ဝိပဿနာရဲ့အကျိုးပေးကဘယ်လိုလဲလဲကုသိုလ်သာရယေကိုလိမ့်တာပြန်ရပါလားအဲ့လိုပြောလို့ရတာဘုရားတရားရှိမတူဘူးဗျာမှန်ပါမတူဘူးမတူဘူးတူဘယ်မှာမှမပြန်နဲ့ရှိတူအလကားပေါ့ခေါ်တယ်အလကားရည်ရဲတော်မယ်ဘာမှကျေးဇူးမရအာနေတဲ့ဝိပဿနာဘယ်လိုလဲလဲကုသိုလ်သာရယေကိုလိမ့်တာပြန်ရပါလားအာကြည့်တဲ့ဝိပဿနာရဲ့အကျိုးပေးကကုသိုလ်အဲယောဂီတို့ဘုံညမေးမနာကွက်ကိုပဲလွတ်လွတ်လပ်လပ်မှဖြေလိုက်ယောဂီတို့တရားအထုတ်တာဘာလုံးချင်းလို့လဲမေးရပါဘူးဘုရားဟုတ်ရဲ့လားဟုတ်ပါပါဘုရားသိကြရဲ့လားသိပါပါဘုရားစဉ်းစားပြီးမှဖြေနော်မှန်ပါပါဘုရားဘာလုံးချင်းလို့အထုတ်ကြမေးရပါဘုရားသိကြရဲ့လားသိပါပါဘုရားခိုင်သိကြလဲဆိုတော့အခုပြောသွားတဲ့ဝိပဿနာနှစ်မျိုးထဲမှာဘယ်လိုဝိပဿနာကိုအထုတ်တယ်လဲဘုရားပြောတာကမုတ်ကုတ်အားထုတ်တဲ့ဝေဘူးအားထုတ်တဲ့ဆလုံးအားထုတ်တဲ့မဟာစီအားထုတ်တဲ့လို့ပြောတာဟုတ်ရဲ့လားဟုတ်ပါဗျာနားသိနေတာမှန်ပါဗျာတလားဒီလိုအမည်နာမမတက်ပဲနဲ့ပြက်ပြက်သားသားပြောတာတော့မှယောဂီလူကြီးတော်ကားကြတာမှန်ပါဗျာမှန်ပါဗျာဒါဖြင့်ဘုရားပြောတာကဘယ်ဘူးနဲ့အားထုတ်ပါလို့ဘုရားပြောတာမှန်ပါဘူးမှန်ပါဗျာဟုတ်လားအခုယောဂီလူကိုမင်းနဲ့တွေ့နေဝိပဿနာနဲ့ပြောတယ်မှာကိုကနိဗ္ဗာန်လိုချင်နေဆိုရင်ဘယ်လိုဝိပဿနာအားထုတ်တဲ့လဲအားရှိတယ်ဘုရားအဲအားကြီးတဲ့ဝိပဿနာအထုတ်ချင်းပြန်နေစေဝိပဿနာအမထုတ်ပြီးရှေ့ဖို့ဘုသူရှိတာဖြိုးရမှာလေဒေဒီရှိတာဖြိုးရမှာဘုသူရှိတာဖြိုးရမှာလေဒေဒီရှိတော့ပါဗျာမှန်တယ်ဒါကြောင့်မို့ကျေးဇူးရှိမဟုတ်ဆိုတော့ဖျားရတာပြောတယ်ဟေးဒေဒီဖြုတ်ဖို့ကိုရှေ့တာဝိပဿနာရှိဖို့ကိုနောက်တာဒေဒီဖြုတ်ဖို့ကိုရှေ့တာဝိပဿနာရှိဖို့ကိုနောက်တာဒေဒီဖြုတ်ဖို့ကိုရှေ့တာရှေတာဝိပဿနာရှိမှုကိုနောက်ပါဘာ။ဒါဖြင့်တရိပ်ပြမှုကိုရှေတာဝိပဿနာရှိမှုကိုနောက်ပါဘာ။ဘာဖြစ်လို့လဲဆိုတော့တရိပ်တန်လည်းနဲ့ရှုနေရင်ဘာဝိပဿနာဖြစ်မှာဆိုလို့အာနာပါဘာ။အာနာရဲ့ဝိပဿနာဖြစ်နေပြန်ရင်လည်းကုသိုလ်တော့မရောက်လာရလား။မရောက်ပါဘူးဗျာ။နိဗ္ဗာန်တော့မရောက်ပါဘူးဗျာ။တို့တရားအားထုတ်တာကုသိုလ်ရရဲ့ပတ္တလနိဗ္ဗာန်လုံချင်လို့လား။နိဗ္ဗာန်လုံချင်ပါဘူး။ဒါလို့ဝိပဿနာအားထုတ်တင်တယ်လေ။အာနာပါဘာ။ဘာနဲ့အားကြီးတဲ့ဝိပဿနာဖြစ်ချင်ရင်ဘုသူရှိတာဖြုတ်ရမယ်။ဒေဒီရှိတာဘောပါပြီနော်။ဟုတ်ပါပြီ။ဒါဖြင့်ဒေဒီရှိတာဖြုတ်ချင်ပြန်နေစေဖြုတ်ရမယ်ဒေဒီက62မျိုးရှိတယ်။ဟုတ်ပါဖြုတ်ရမယ်ဒေဒီကဘယ်နှမျိုးလို့62မျိုးပါဗျာ။အဲ့ဒါ62မျိုးဆိုလို့မြတ်စွာဘုရားပြောလက်မသွားပါနဲ့တဲ့။ဟုတ်ပါ။ဟာ62မျိုးတော့ဒုတိယဖြုတ်ရမှာဆိုတော့ဝိပဿနာရောက်မအောင်တော့ပါကွာ။လက်မသွားပါနဲ့တဲ့။ဟုတ်ပါဗျာ။အရင်စစ်တော့အမြင့်ကြီးကဒီ62ပါးသောဒိဋ္ဌိဘယ်ကစဖြစ်တယ်လဲဆိုတာ
အမြင့်အရင်လိုက်ဖို့တော့မလုံလားလို့တလားဟုတ်ပါပါခင်ဗျာလို့တာပေါ့အရက်တဲ့ရွာထဲမှာဒီအပင်တစ်ပင်ကိုပေါက်လာတဲ့အပင်ပွင့်နေတဲ့ရှူမိတဲ့ရှားမိတဲ့စားမိတဲ့ရက်မိတဲ့အခေါက်လေးတွေခွာကျုံတောက်ချက်စားမိတဲ့အဲ့တော့စားမိရက်မိတွုံးမိတဲ့ပုဂ္ဂိုလ်ဟာတည်ခြင်းလို့နဲ့တည်ရတယ်ဟောဒီအပင်ဟာအစိတ်ပင်မှလားလို့ပြန်တိပြီဆိုရင်ဒီပင်ကိုဒီတိုင်းထားမှာလားအစိတ်ပင်မှန်သိရင်ဒီပင်ကိုဒီတိုင်းထားမှာလားဟုတ်ပါဘူးဗျာတိုင်းပါလို့တတ်ရမှာပေါ့ဒီပင်တည်အောင်တတ်တယ်ဆိုလို့ရှိရင်အရွက်ကလေးခူးနေရောအတိကလေးချူနေရောအကိုင်းကလေးခုတ်နေရောပင်စီကလေးခွာနေရောပင်စီကလေးဖြတ်နေတယ်ဒီပင်တည်မလားမတည်ပါဘူးဗျာဒါနဲ့ဒီပင်လုံးလုံးအမြင့်မြတ်တည်ခြင်းနဲ့ဆိုရင်ဘာကလှန်တူးလိုက်ပါလဲမတည်ပါဘူးဗျာဒီတိုင်းပဲပေါ့ဒီတိုင်းပဲပေါ့ဒေဒီ62မှာတော့ဒေဒီပြုတ်ချင်ရင်အဲ့ဒီ62မှာတော့ဒေဒီဘယ်ကစားဖြစ်တယ်လဲဆိုတာကိုအရင်မြင့်လိုက်ကိုမလုံးလားလို့လားဟုတ်ပါဘူးဗျာအဲ့တော့အရင်မြင့်လို့တဲ့အခါကျတော့အရင်မြင့်ကိုရှာလိုက်ရင်ဆိုရင်ပါဠိတော်ကဘာပြောတယ်လဲဒေဒီကတ္တတော်ဒွာတ္တိဒိဋ္ဌိယောသက္ကာယဒိဋ္ဌိပမုခမေဝဥပ္ပစတိဒွာတ္တိဒိဋ္ဌိယော62မှာတော့ဒိဋ္ဌိတို့သက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိကိုအမှုခမေဝအစပြု၏ဒါလည်းဥပ္ပစတိဖြစ်ပေါ်၍လာခဲ့သည်62ပါးသောဒိဋ္ဌိဘယ်ဒိဋ္ဌိကစဖြစ်တာတုံးလို့မေးရင်သက္ကာယဒိဋ္ဌိကစဖြစ်တယ်ဘယ်ဒိဋ္ဌိကစဖြစ်တယ်သက္ကာယဒိဋ္ဌိကဖြစ်ပါဘူးအဲ့ဒီသက္ကာယဒိဋ္ဌိကနေပြီးတော့မှခွဲထွက်လာတာကတတ္တရာဒိဋ္ဌိနဲ့ဩစေတာဒိဋ္ဌိဒိဋ္ဌိအလုံးဘယ်နှမျိုးတော့၃မျိုးဒိဋ္ဌိအာရမဏမျိုးတို့၃မျိုးပြည့်စုံပါဘာတွေတို့သက္ကာယဒိဋ္ဌိသတ္တတာဒိဋ္ဌိဩစေတာဒိဋ္ဌိဒိဋ္ဌိဘယ်မျိုးပါလဲ၃မျိုးပါဗျာပြောကြည့်ပါဦးယောဂတို့ရေသက္ကာယဒိဋ္ဌိသတ္တတာဒိဋ္ဌိဩစေတာဒိဋ္ဌိဒိဋ္ဌိဘယ်မျိုးပါလဲ၃မျိုးပါဗျာအဲ့ဒါပြန်မင်းမယ်ယောဂတို့ဝိပဿနာတရားအထုတ်တာဘာလို့ခြင်းလို့ပါလဲဘယ်မှန်လို့ခြင်းဘယ်ညာရအောင်လုပ်ရမလဲဉာဏ်ရပါဘုရား။ဉာဏ်ရပြည့်ဗဉာဏ်ရအောင်လို့ရမယ်။ဉာဏ်ရပါဘုရား။ဉာဏ်လို့ခြင်းရင်ဘယ်လိုဝိပဿနာအထုတ်မလဲ။ဝိပဿနာကဘယ်မျိုးရှိတာပါလဲ။ဘာနဲ့ပါတော့။အာမင်အာနဲ့တဲ့ဝိပဿနာနဲ့အာချိတဲ့ဝိပဿနာတစ်မျိုးကွဲပြားတာဘယ်သူကြောင့်ပါလဲ။ဘယ်သူကြောင့်ပါလဲ။ဒိဋ္ဌိတဏ္ဍနဲ့ရှုနေတဲ့ဝိပဿနာလေးအာသီရောပါဒါပါဒိဋ္ဌိကိုအတိညာနဲ့ခွာပြီးရှုတဲ့ဝိပဿနာလေးအာသီရောပါဒါပါဘုရားအာနဲ့တဲ့ဝိပဿနာရဲ့အကျိုးပေးကဘယ်လိုလဲကုသိုလ်ကဘုရားဘုရားအာသီတဲ့ဝိပဿနာရဲ့အကျိုးပေးကကုသိုလ်ရဲ့ဘုရားဘုရားဒါဖြင့်တို့ကဘာလို့ခြင်းလို့တရားထုတ်တာလဲဘုရားဘုရားဘယ်လိုဝိပဿနာအထုတ်တယ်အာသီရောပါဒါအာကြီးတဲ့ဝိပဿနာဖြစ်ချင်ရင်ဝိပဿနာအာမတုတ်ပြီးရှေ့ဖို့ဘုသူရှိတာဖြူရမယ်။ဒိဋ္ဌိဥပ္ပါဒ်ပါဗျာ။ဖြူရမယ်ဒိဋ္ဌိကအကျယ်ဖြန့်တော့ဘယ်လိုမျိုးလဲ။သောတာပန်ဖြစ်ပါဗျာ။အချင်းချုပ်လိုက်တော့သောတာပန်ဖြစ်ပါဗျာ။ဒါ၄လို့သောတာပန်ဒိဋ္ဌိသောတာပန်ဒိဋ္ဌိဩစေတာပန်ပါဗျာ။ကဲ။တို့နောင်ချုပ်ရတဲ့ကာလမရုံများလာအထင်သိမနေနဲ့။တစ်ခေါက်တည်းပြန်အကုန်မှတ်မိတယ်လေ။ဟုတ်ပါဗျာ။ဒီလောက်ညာချက်မှတော့နိဗ္ဗာန်ရမှာပေါ့။ဒီလူတွေမှနေမှာမရဘူးရမှာတော့ဟုတ်တယ်တစ်ခေါက်ပဲပြောအပေါင်းမမိဒီရတော့လေကောင်းထွက်တော့မှာဟမ်ဟေးအဲ့လိုထက်ကတက်ကပြောမှမမိနိုင်တဲ့နေရာပုဂ္ဂိုလ်အစဉ်ညာတို့ကအချင်းဟောရုံလေးနဲ့အကျဲဝေပန်ပြီးတော့တစ္ဆာဆိုင်တဲ့ဥက္ကဋ္ဌိတူတဲ့တို့မပါဘူးဟုတ်ပါဗျအကျဲဝေပန်ပြီးတော့ဟောတဲ့တရားကိုတစ်ခါတည်းနာပြီးတော့မှနေမှာမြင်တဲ့ပုဂ္ဂိုလ်တွေမှဝိပိစိတင်ယူတဲ့မှတို့မပါဘူးတို့ရဲ့အစဉ်ကနေရာပုဂ္ဂိုလ်ဒီလိုခန္ဓာနေရာဝိပဿနာတရားအစဉ်မှန်တဲ့တရားကိုအချိန်ချင်းနာရမယ်ဘယ်လိုနာရမလဲအချိန်ချင်းနာပြီးရုပ်တော်မနတိကရတော်နဲ့အချိန်ချင်းနှလုံးသွင်းမှန်ရမယ်အချိန်ချင်းတရားနာတော့အချိန်ချင်းနှလုံးသွင်းမှန်နိုင်မှသာလေတို့လိုချင်တဲ့နေမှာရမယ်လို့ဆိုပြပါရှင်းပြီနော်ဟုတ်ပါဘူးဒါဖြင့်အားကြီးတဲ့ဝိပဿနာဖြစ်ချင်တဲ့ဆိုရင်ဘုသူရှိတာပြောရမယ်ဒေဒီရှိတာပြောရမယ်ဒေဒီဖြုတ်ချင်ပြန်တယ်ဆိုရင်လည်းဖြုတ်နည်းက၃နည်းရှိတယ်ဖြုတ်နည်းဘယ်နဲ့နည်းလဲ၃နည်းပါပါအခုလည်းဝိပဿနာဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့မှအစဉ်မှန်တာလေးပဲဘုန်းကြီးပြောနေတာနော်မှန်ပါပါရှုနည်းမှန်နည်းအသေးစိတ်ပေးပါလားပေးပါပါပေးလိုက်လို့ကျင့်လိုက်တာခဏလေးမှန်ပါ
จิ้นไล่ดาบ่มาจ๋าอ๋อมันน่ะสกายน่ะดาอะช่องมะแค่อะสอกขึ้นแลลุ้มมะแค่แลติขึ้นอะจิ้มมะแค่อะติขึ้นมาแล้วครับเนี่ยสกายน่ะดานี่ควินเปิ้มแม่ญาญาละลั้นช่องมั้ยซะอะข้าวปองญาสอตะนิดาอะเพิ่นช่องลงไม่ยังละญาครับครับครับไอ้นี่ดูตั้วหลุไล่ละท้าเนี่ยนะตะกว่ากาดิบาดิกูโหตั้วไล่เด้ ให้ตะดาจี้เปี่ยวตีซอกละจ้ะเนาะลวยดล่ะลวยครับมะลิอัตตะต้วยช่วยดิอะญาติเย็นนี่ดอมมามะซอกละซอกละครับครับครับถ้าจังมะลุสกายตะดาอะช่องมะแค่อะซอกแค่อะซอกแค่ลั้นช่องละบ่มะแค่ครับดีตะดานี่ชิดดิละอ๋อตีซอกละเนี่ยจ้ะอัตตะต้วยช่วยดิอะฉิ่งนี่มวยดิอะญาติเย็นนี่ดอมมามะตีซอกละตีซอกละครับครับครับถ้าจังมะลุสกายตะดาอะช่องมะแค่อะซอกแค่ แลลุ้มมะแค่แลติแค่ตลอดเลยแลลุ้มละยะละบ่มะแค่ตลอดสภาปอกแต่หนีผิดอ่ะแลผิดตียะละครับแค่แลหนีผิดอ่ะตียะละครับแลผิดตอนแลหนีผิดตอนลุไซลุยกละยะละครับบ่จําล่ะมาครับตะคักอัจจิมะแค่อติแค่จิ้นลุสละครับบ่มะแค่บ่แค่บ่นี้สนิทมันมันนานายะ กูเองกูอยากมาแล้วจิตเราไม่เอาล่ะไม่เอาครับกูเองกูอยากมาแล้วจิตเราไม่เอาเลยนิสัยอ่ะเจ้าจุญญ์ญ์ตะวุฒิกะผิดมั้ยเตยสังฆเตยฐานะนี่มาแล้ววินิจฉัยเตยอัตถุเราไม่เอาล่ะยะครับตอนแรกตอนนั้นมาตั้วไปแล้วอัตถุจิตเราไม่เอาล่ะไม่เอาครับชิยะครับเบเนียจิตติญาณไม่เอาล่ะยะครับไม่เอาครับตลอดมันกันก็พุทธะอนุญาตอติญญ์นี้ญาณใดไม่อยากรู้มัน แต่เราเสียแต่ยาวอาเจียนเจียนวนกันได้ปกติกองที่พิทาครับครับเนี่ยตัวอาเจียนเนี่ยเตียกระดีโลอเส้นปาเอาเต็มไปดาเนี่ยโดด้วยจะมาด้วยก็ก็บ่แค่ครับเข้าใจล่ะอแก้ขับไปมาสุขะถ้าจําไม่ได้อาเจียนมะแกอติแกเจียนน่ะมาอยากละลาชุ่มั่นล้วนๆนี่ใครล่ะตลอดมันกันเนี่ยอติญญ์เนี่ยยาวอวดด้วยดีโลอเส้นปาบาก็เลยเนี่ยเต็มไปดาจ้ะแล้วมันมา ชาเลยถ้าเจ้ามันเนาะอัจฉิมะแกอติแกนอกตะคุมมาตาตีတော့ตีอเปี้ยนแผ่เลยอารมณ์แกอเปี้ยนแผ่เลยมาแล้วเนาะอารมณ์แกมาครับจีนเซนเนาะตีบาเยเปี้ยนเลยเนาะตั้วบิไม่เข้าละแค่ครับครับอะอารมณ์แค่บาบิพยาละไม่แก่ไหนอะเราเนี่ยสอบเนี่ยเปล่ามาเลยมกุสรเนี่ยแหละเพียง เจตลอกเพี้ยนกว่าเจตลอกพี่มาสิงาพยางาเนี่ยเอาออกไปได้มาเลยฮอเลยฮอบิตะมาเลยมกุสรเนี่ยแหละตะกาจวยลูกตะกาปุละปุชินซานเนี่ยเจตลอกเพี้ยนซานเนี่ยพุ่งเนี่ยนาเนี่ยเอาออกไปได้ท่านน่ะพยางาเนี่ยกว่าพุ่งนี้โจจอกตาตาเพี้ยนเองจอกเลยบาได้เลยเพี้ยนเองจอกตาตะเนี่ยย้อนขึ้นมาเพี้ยนเนี่ยแหละกะล่ะเพี้ยนเนี่ยแหละกะล่ะ จำไม่แม่นเฮ้ยวัดตะตะไม่ลุกน่ะไม่อยากอู้ตะคู่รอผีไปยกขึ้นกะปี้เน่เดะกะล่ะพี้เน่เดะกะล่ะพี้เน่เดะกะล่ะเอาป่ะเลยพี้เน่เดะกะส่วนเนาะดูอ่ะกูซื้อเนาะมาอะราเน่ๆๆๆโซเอาป่ะเลยดูพี้เน่ฮ้อนี่มาละบาดูเนาะมาเนี่ยพี้เน่เดะกะล่ะพี้เน่เดะกะล่ะพี้เน่เดะกะล่ะอะแล้วยกขึ้นพี้เน่เดะกะก็อ้าเหมือนกันน่ะพี้เน่เดะมาที่พ่อนี่แลป่าไป เนาะบ่ไปแล้วอติตตตันตะรังพิ้นอาแกโลตะกะนี่ดุขะทัสสะขันธ์นี่ไม่เอาละยะล่ะยอกุโลละอติตตตันตะรังพิ้นอาแกโลตะกะนี่บาทัสสะยะทุกข์ทัสสะตะรังพิ้นลงยะโบจ่ายล่ะครับพิ้นลงยะเปี้ยนเนาะบ่เปี้ยนมะล่ะบ่เปี้ยนมะล่ะอำมันเลยซะมาเปี้ยนล่ะบ่เปี้ยนมาแกก้าวนี่ดาเนี่ย วิมานนาอาบัติเนี่ยชื่อบ่รู้ชื่อดาผู้อ่ะมั้ยเนี่ยเอริชื่อดาผู้ชื่ออ่ะมั้ยเดดิกะบาเนี่ยမျိုးแหละตรงเนี่ยตรงเนี่ยมาบาเลยเนาะเสกะติอุสราติกะเดดิเป็นเนี่ยမျိုးมาเลยตรงเนี่ยมาชุบนี้ก็แหละตรงนี้ชื่อชุบนี้ก็บาเนี่ยเนี่ยแหละตรงนี้ตรงนี้แหละเอริชุบนี้ตรงนี้ก็บาเลยแหละมาทําเนี่ยมาเลยเนี่ยติอติผุ ติกะบาระเดออติญญ์อติญญ์นะเนี่ยผิดนี่อปวาผิดนี่กะบาระเดออปวาผิดอปวาผิดนี่กะบาระเดออปวาผิดติยอมเนาะ
ဘာလဲတော့အပွားဖြစ်ပြတဲ့အပွားဖြစ်ဖြစ်နေဦးမယ်အပွားဖြစ်ဆိုလည်းဒီထဲမှာအသက်ကြီးတဲ့ဘုန်းကြီးကမေတော်ကြီးတွေကဘုန်းကြီးဆရာမကြီးတွေကငါတို့ကြားလိုက်မှတော်ရင်တကယ်တော့လာဘူးတော်တယ်မယ်အပွားပြုတ်လားအပွားဖြုတ်လားအပွားဖြုတ်ပါသုံးကအပယ်ဖြုတ်သုံးကဘာလဲတော့အပယ်ဖြုတ်ဖြုတ်ပြီဗျာနေတော့သုံးပြီပါဗျာတက်ကတက်ကအပွားဖြုတ်ပါသုံးကအပယ်ဖြုတ်ဖြုတ်ပြီဗျာနေပါလေသုံးပြီပါဗျာအဲ့ဒီဖြုတ်နေသုံးနေမှာရှင်မရှင်မကိုအတ္တနာမတိနဲ့ကိုပြောနေတာလားဖေဟာလို့စိုးကောင်းစိုးခြင်းဆိုပါလိမ့်မယ်မဟုတ်ပါဘူးဝိသုတိမေမဟာတိကကဝိသုတိမေအထက်ကတာကမဟာတိကမလည်းလာတယ်အထက်ကတာမလည်းလာတယ်မှန်ပါဗျာအဲ့ဒါအထက်ကတာစကားရက်ကိုရေပြောပြီးတော့မှဝိပဿနာကံကျတော့မဟာတိကစကားကိုထည့်သုံးပါမယ်အဲ့တော့ဝိသုတိမေအထက်ကတာကင်္ခာဝိတရဏဝိသုတိပရိညာ၃ပါးခန္ဓာဘာပြောတာကလေးတိဏ္ဍေတံဓမ္မနံပစ္စတလက္ခဏာတလက္ခဏဝတေနဘုဒ္ဓပညာညာတပရိညာနမအရင်ဆုံးဒိဋ္ဌိကိုအတိညာနဲ့ရင်ဖြုတ်တယ်အဲဒါဘာညာနဲ့ဖြုတ်ရမလဲအဲ့ဒါအတိညာနဲ့ဒိဋ္ဌိဖြုတ်တာကိုညာတပရိညာဟောမှတ်ထားမှန်ပါအတိညာနဲ့ဒိဋ္ဌိဖြုတ်တာကိုဘာပရိညာလဲလို့ညာတပရိညာမှတ်ထားနော်မှန်ပါအပွားညာနဲ့ဒိဋ္ဌိဖြုတ်တာကိုတော့တိရဏပရိညာအပွားဉာဏ်နဲ့ဒိဋ္ဌိထုတ်တာကိုဗါရလဲတိရဏပရိညာဒါကိုပါဠိတော်နဲ့ပြောမယ်ဆိုရင်တေတံယဝတမဏံတမညာလက္ခဏာအာရောပတ္တမလက္ခဏာရမဏိကဝတိကပုတ္တပညာတိရဏပရိညာနမတဲ့ပါဠိတော်အရှိန်တိုင်းတော့မရချင်ဘူးစိအတူကောက်လက်မှတ်တာတိရဏပရိညာဗာပရိညာတော့တိရဏပရိညာညမာလို့ပြောရင်တော့အပွားဉာဏ်နဲ့ဘုသူ့ကိုဖြုတ်တာလဲဒိဋ္ဌိကိုဖြုတ်တာပွားဉာဏ်နဲ့ဒိဋ္ဌိဖြစ်ပြီးခိုင်လားတခါအပယ်ဉာဏ်နဲ့ဒိဋ္ဌိထုတ်တယ်ဆိုတာကပဟာနာပညာအပယ်ဉာဏ်နဲ့ဒိဋ္ဌိထုတ်တာဘာပညာလဲပဟာနာပညာတေတုယေဝဒေတုနိစ္စတဉ္ဉာတိဒသဟနဝတိနာပုဒ္ဒပညာပဟာနာပညာနာမဘုရားတို့ပါဠိရွေးချင်ပါဘူးပါဠိရွေးရင်ယောဂီတို့လည်းနားမလဲဘူးအချိန်လဲကုန်တယ်ဆိုတာဘုရားတို့နားလဲပါတယ်တဘောပါပါတယ်တို့တော့ညာလည်းပဲလောကကြီးမှာကပါဠိမရွတ်ပြန်ရင်လည်းပဲတရားကားနဲ့ပါဠိလက်မပါဘူးပေါ့လေ။ဒါပါဠိကိုတရားလို့ပါဠိကတရားမှမဟုတ်ပါဗျာပါဠိကစကားလေ။ပါဠိကဗာလဲတော့စကားလေ။ရှင်းရှင်းပြောရင်ကလားစကား။ဘာစကားလို့ကလားစကား။ဘယ်လိုကလားမျိုးလဲလို့ပြောတာတာကီဝင်မျိုးရဲ့စကား။မှန်ပါ။ဟုတ်လား။မကဒပါတာစကားလို့ဒီလိုသုံးပါလေ။မှန်ပါ။အဲ့တော့သူကမကရပါတာစကားလို့ပြန်ကလားစကားလေအဓိကကတော့နိဗ္ဗာန်လို့ရှင်ကိုယ်ပါတာစကားနဲ့ကိုနားတယ်လို့ဒီကြည့်လို့မှန်ပါပါလားတော့ကြတယ်လားမှန်ပါပါဒါနဲ့ရှင်ကတော့ပါဠိပါလို့ထုတ်ပြန်တာ။အိုးပါဠိမရုပ်ပြန်တယ်လေမဟုတ်ဘူးရတုံးတယ်ကဲပါဠိမရုပ်ပြန်တာပါလေတော့မဟုတ်ဘူးရတုံးတယ်ဘယ်ကပါဠိမရှိပါမရှိနဲ့မဟုတ်ဘူးရတုံးတာပါကွာပါဠိမရုပ်တော့လည်းမဟုတ်ဘူးရတုံးတယ်ရုပ်ပြန်တယ်လည်းနားမလဲရုပ်ပြန်တယ်လေနားမလဲတချို့ကလည်းကွာတယ်ပါဠိမပါဘူးတရားကပြင်းစရာကြီးပါဠိမပါလို့ပြင်းတယ်ပါဠိရုပ်ပြန်တယ်မသိဘူးစဉ်းစားအဲ့ဒါလယ်လုံးနဲ့ဘင်ချိပင်နေကြတာမှန်တာလယ်လုံးနဲ့ဘင်ချိပင်ဟမ်စဉ်းစားရုပ်ချောင်းမပြည့်တဲ့ဒီကိုရှာရေးတာများငါမတွေ့ပါဘူးအဲ့ဝါတန်းသားတွေနဲ့လုံနေကြတာဒီကိုပဲကိုကိုကိုအထင်ကြီးနေကြပြီတော့ဘာမှလည်းမဟုတ်ဘူးတလူတွေလောကမှာနေသလားအများကြီးလားအများကြီးပါဗျာအဲ့ဒီမှာတို့ယောဂီတွေပါသေးလားယောပါပါဦးဗျာမှားမှာဆိုလို့ကူးပြေနေတာတို့မိဘတွေညာပါသေးလားပါပါဦးဗျာယောမရဲ့ကိုညာဘယ်မှာပါပါဘူးဗျာကဲကောင်းပြီဒါဖြင့်ဒိဋ္ဌိကျုပ်ရဲ့နေရာဖြုတ်နိဗ္ဗာန်နေတယ်သုံးနိဗ္ဗာန်ပါဗျာသုံးနိဗ္ဗာန်နေတော့သုံးနိဗ္ဗာန်ပါဗျာမြတ်မလို့ပြောပါရဲ့တော့အတိမြောဘာမြောအပေမြောဖြုတ်နိဗ္ဗာန်နေတော့သုံးနိဗ္ဗာန်ပါဗျာပြန်ပြောပါရဲ့တော့အတိမြောဘာမြောအပေမြောပရိညာနဲ့ပြပရိညာဘယ်နှပါတော့သုံးပါဗျာပရိညာဘယ်နှပါတော့သုံးပါဗျာအတိပြုတ်ဆိုတာကညာတာပရိညာအပွားပြုတ်ဆိုတာကတိရဏပရိညာအပယ်ပြုတ်ဆိုတာကပဟာနာပရိညာပရိညာဘယ်နှပါတော့ပြောချင်တာမှမယောဂရေညာတာပရိညာတိရဏပ
perinya pahana perinya perinya benar benar tuh ada dari pion di tong ini mana beli di aje cium nalar beli ati pion mana ini beli di aje cium mana ati pion tak aje cium apa ini ati pion nama dari macam mana apuannya nama macam mana macam mana apuannya nama dari macam mana apenya nama dari macam mana apenya nama dari macam mana ยกเลยตอดตาดาตีบ่มะล่ะบ่ตีบ่ครับครับเนี่ยจะมาจะมาวิปัสสนาสุเตวิปัสสนาสุเตสุดาบาลุกตาลุกโลไม่รู้สิปุถุชนเนี่ยมาอริยะเนี่ยต้องตะลั้นนี่ล่ะครับมาป่ะเตยสกังวิปัสสนาเปล่าๆวิปัสสนาเลิกอะไรอยู่แค่บ่มันไม่ติมาซู้อยู่เหมือนกันโกสิเนี่ยพี่มาอะมามามาไม่ติเนี่ย ဒီပုဂ္ဂိုလ်ကိုလူပြင်းလူအားလို့ပြောရအောင်လားပြောရအောင်လားဟုတ်ပါပါခင်ဗျာကျွန်တော်ပြောမယ်ပါဗျာဝိပဿနာရှုတယ်ဝိပဿနာအလုံးဆိုတာဘယ်နယ်ကနေဘယ်နယ်ကိုတက်လန်းနေတာလဲပုထုဇဉ်နယ်မှာအရိယာနယ်တို့တက်လန်းနေတာပြန်ပြောမယ်ဝိပဿနာရှုတယ်ဆိုတာဘယ်နယ်ကဘယ်နယ်တက်လန်းနေတာလို့ပုထုဇဉ်နယ်မှာအရိယာနယ်တို့တက်လန်းနေတာဟုတ်ပါပါ ဒါနတိလာသမထလုံးလုံးနဲ့သောတာပန်တိမယ်ဆိုရောဂရဘုရိုတိဒါဂျန်လာမှန်ပါဟုတ်လားမှန်ပါဗျာလူကဲပါနဲ့များတယ်တိလာနေလဲစောက်တူတယ်သမထနေလဲပွားကြပါလဲပရိသတ်တွေမေတ္တာပို့ဖို့လုံးပွားတယ်မလုံလောက်လုံးသလားပွားပါဗျာသို့သောတိမလားသောတာပန်တိပါဗျာဒါနဲ့အရိယာဖြစ်ဖို့အတွက်ဒါနတိလာသမထလောက်နဲ့မလုံလောက်သေးဘူးဆိုတာကိုတက်တန်းနဲ့အမြယူခိုက်ပါလားမှန်ပါဗျာ ယောဂဝိညာဉ်လားမှန်ပါဗျာအဲ့ဒါကိုဦးလေးမသိသေးတဲ့ပုံစံအများကြီးဒါနလုံယုံတိလာသောက်တိသမဏကွာယုံတတ်တဲ့နဲ့မိမ့်မှန်ရမယ်လို့ထင်ထားတဲ့လူတွေခဏိအာလုံးတို့အာခဲ့တော့ကလည်းဒီလိုပဲထင်နေတာပဲဖုန်းကြီးတို့အာတော့မှလေးဟုတ်တယ်ဒါနလည်းလုံနေတာပဲတိလာလည်းသောက်နေတာပဲတမဏလည်းကွာနေတာပဲကိုယ်လည်းအိမ်မှာနေနေပါလို့လို့ပြောနေတာပဲဒါဝိပဿနာကွာစရာလူတွေတုံးဆိုပြီးတော့မှဥတ္တနာကတော့အာ
ယုံကလဲသွားပြီဟုတ်တယ်လားဘုန်းကြီးအတော့ကတော့အလုပ်ထားပဲလားဟုတ်တယ်မအားတယ်ညာပါသေးလားပါပါပါဒါကကောင်းပြီဒါပဲမှန်တယ်တကယ်နိဗ္ဗာန်ကြောင့်တရားအစစ်အရိယာကြောင့်တရားအစစ်ဘာတခြားတရားလားဝိပဿနာတရားလားဝိပဿနာဝိပဿနာအားထုတ်တော့ဘယ်နယ်ကဘယ်နယ်ကိုတလန်းနေတာလဲပုထုဇဉ်နယ်မှာအရိယာတရားကတန်းဘာဖြစ်လို့ပုထုဇဉ်နယ်ကနေအရိယာတွေကိုတလန်းရတာတော့ဘာဖြစ်လို့ပုထုဇဉ်နယ်ကအရိယာတွေကိုတလန်းရတာလဲလို့မေးလို့ရှိရင်ပုထုဇဉ်တွေရဲ့တည်ခြင်းဟာဂတိမမြဲလို့ပါလေပုထုဇဉ်တွေရဲ့တည်ခြင်းဟာဘာမမြဲလို့လဲအဲ့ဒီဂတိမမြဲပုံပေါ့ညာချက်မှာပေါ်ပြပါအခုကကြော်ညာအခုကဘာဝင်သွားတာလဲကြော်ညာဝင်သွားတာညာချက်မှာပေါ်ပါတည်ခြင်းလာပေါ့ဒါရှိလားအရိယာတို့ရဲ့တည်ခြင်းဒီဂတိမြဲတယ်အရိယာတို့ရဲ့တည်ခြင်းဒီဂတိမြဲပါအဲ့ဒီဂတိမြဲပုံကိုတည်ခြင်းနဲ့ညာချက်မှာနာအခုကကြော်ညာဒါကြောင့်မှတ်တယ်ဝိပဿနာအားထုတ်တယ်ဆိုတာဘယ်နယ်ကဘယ်နယ်ကိုတက်လန်းနေတာလဲအဲ့တော့ပုထုဇဉ်နယ်ကနေအရိယာနယ်ကိုတက်လန်းမယ်ဆိုကြတာလဲအရိယာဘယ်နှမျိုးကြာဘူးလို့ဘုန်းကြီးကမှားတာဘုန်းကြီးကမှားတာမတိလို့မှသူတရားလာမေးလာနာပါလေလူကိုပြန်ပြန်မေးနေတာပဲဟုတ်တယ်လူကြီးဆိုတာမဖြစ်နိုင်ရှက်တယ်ဗျာလူကြီးဆိုတာမဖြစ်နိုင်ပါတဲ့တယ်ပါတယ်ဗျာအဲ့ဒါလူကြီးရှက်တော့ဟာကိုင်တာပဲလူကြီးရှက်တော့ပါတယ်တော့လေတော့ဟာအောက်လူဆုံးမှာအရိယာဘယ်နှမျိုးကြားဘူးတော့လေးမျိုးအရိယာဘယ်နှမျိုးတော့လေးမျိုးအရိယာလေးမျိုးပါလဲဆိုရင်တိတောတာပါတိကပါလေတို့သောတာပါနှစ်တကရကံနှစ်ကပါလေတို့သောတာပါသုံးကအနာကံလေးကတိပါလေတို့မဖြေခြင်းလို့မဖြေတာကြီးပဲလူလဲနေပါမနေတိကပါလေတို့သောတာပါနှစ်ကတကရကံသုံးကအနာကံလေးကယဟနာအရိယာဘယ်မျိုးပါလဲမနေဘုန်းကြီးရဲ့ဆွေမျိုးတွေကိုလာပြီးအထင်မသေးနဲ့ဟေး
နော်မဖြည့်ခြင်းလို့မဖြည့်တာတသိမ့်ဆိုင်လို့ဆက်ဆိုင်ရင်ကျဲနေတာသူကရင်းရင်းနေနေပေါ့မဖြစ်လို့ကိုဖြည့်ချလိုက်အရိယဘယ်မျိုးပါလဲဘယ်မျိုးပါပြောပါလေတော့သောတာပန်ဒုက္ခာရကံနာဂံယဟနာအရိယဘယ်မျိုးတော့ဘယ်မျိုးပါအဲ့ဒီအရိယာလေးမျိုးတည်းမှာအရင်ဆုံးဖြစ်ရမယ့်အရိယာဘာအရိယာလဲ သောတာပန်အရိယာဘာအရိယာလဲ သောတာပန်သောတာပန်မှာမတည်ပဲနဲ့တက္ကရကအနာကညာနာဖြစ်ချက်လို့ရမလားဟဲ့ဒါပေမဲ့တို့အရင်ဆုံးဘာအရိယာပြောင်းနေကြံသောတာပန်ရောသောတာပန်အရိယာဖြစ်ခြင်းသောတာပန်ကိုပယ်အပ်တဲ့ကိလေသာတွေဘယ်သူနဲ့ဘယ်သူလဲလို့မေးရင်ဒေဋ္ဌိနဲ့ဝိသိကေသဟာသောတာပန်တို့ပယ်အပ်တဲ့ကိလေသာတွေဘယ်သူနဲ့ဘယ်သူပါလဲဒေဋ္ဌိနဲ့ဝိသိကေသာပြန်ပြန်ပြန်ပြောဘယ်သူနဲ့ဘယ်သူပါလဲဒေဋ္ဌိနဲ့ဝိသိကေသာဒါပြန်သောတာပန်ပြီးခြင်းဘယ်သူနဲ့ဘယ်သူကိုအရင်ပယ်ရမှာလဲဒေဋ္ဌိနဲ့ဝိသိကေသာပါပယ်ရမှာပဲဒါကြောင့်မလို့ဝိမန္တနာရှုတယ်ဆိုတာဘာလို့တာလို့ပြောတော့ပုထုဇဉ်တည်းမှာအရိယာနယ်ကိုတက်လန်းနေတာအဲ့တော့အရိယာနယ်ကိုတက်လန်းတော့အရိယာလေးမျိုးထဲမှာတို့အရင်ဆုံးဖြစ်ရမယ့်အရိယာဘာအရိယာလဲသောတာပန်သောတာပန်တိကျရဲ့ဘယ်သူနဲ့ဘယ်သူယုံပယ်ရမှာလဲ ဒါကြောင့်ဘာဟိယတုတ်တာပါအရှင်ဘာဟိယကမြတ်စွာဘုရားကိုရှောက်တယ်အရှင်ဘုရားဒီလိုလေဒီဘဝဤကဏ္ဍနဲ့သောတာပန်တိကျရဲ့ဘယ်လိုချင်းစင်မှန်မှန်လေးနဲ့ချင်းရမှာလို့ဘုရားလို့ဘုရားကိုရှောက်တော့တန်ရုပ်ပါလို့ဘာဟိယတုတ်တန်းနဲ့အဲဒီမှာဘုရားကိုရှောက်တော့မြတ်စွာဘုရားကဖြစ်ပြီးတယ်တတ္တမတိဟာတွန်ဘာဟိယအာတိဘီဝကုသလေသူဓမ္မေသူကုသလနာဓမ္မနာတိလံသဝိတုတ္တတိသဥစ္စကာဒီမေပါဠိယယိမေဒီဝါဒီကနာနဲ့တောတာပါတိကျင်ကွာအရင်ဆုံးဘယ်လိုကုသလုပ်လို့တိတိလစင်ကြရမယ်တိပါစင်ကြရမယ်တိလစင်ကြရမယ်နှစ်ဒေဒီကိုအရင်ဖြုတ်ရမယ်နှစ်ပါအရင်ဖြုတ်ရမယ်ဒါကြောင့်မလို့ဒေဒီသဥစ္စကာဒေဒီကိုဖြုတ်ပါဒါကြောင့်မလို့ပြောတာဒေဋ္ဌိဖြုတ်မှုကိုရှေ့ထားဝိပဿနာရှုမှုကိုနောက်ထားဒေဋ္ဌိဖြုတ်မှုကိုရှေ့ထားဝိပဿနာရှုမှုကိုနောက်ထားအခုကဒေဋ္ဌိဒုက္ခပဲစီနေမှမသိရောက်လာရှုမှတ်စွာအများကြီးမှန်ပါဟုတ်ရဲ့လားမှန်ပါဟုတ်ပါတယ်ဗျာတက္ကရာဒေဋ္ဌိဘာပြောမှမသိတတရာဒေဋ္ဌိဘာပြောမှမသိမှန်ပါဩစေတာဒေဋ္ဌိဘာပြောမှမသိဘယ်နော်ဒါကြောင့်ဒေဋ္ဌိဖြုတ်မှုကိုရှေ့ထားဝိပဿနာရှုမှုကိုနောက်ထားဒေဋ္ဌိဖြုတ်မှုကိုရှေ့ထားဝိပဿနာရှုမှုကိုနောက်ထားဒေဋ္ဌိကိုအတိဉာဏ်နဲ့ခွာပြီးရှုတဲ့ဝိပဿနာတွေဘာဝိပဿနာလဲအာသီယဝိပဿနာဗျာဘာဝိပဿနာလဲအာသီယဝိပဿနာအာသီယဝိပဿနာရဲ့အကျိုးပေးရမလို့လည်းကုသိုလ်လည်းရဝိပဿနာလည်းရတယ်အဲ့တော့တို့အရင်ဆုံးရမယ့်နိဗ္ဗာန်ကပထမနိဗ္ဗာန်ဘာနိဗ္ဗာန်လဲပထမနိဗ္ဗာန်ကသောတာပန်လို့မြတ်မောက်ပြောတဲ့နိဗ္ဗာန်ကပထမနိဗ္ဗာန်ရရှင်းမလားဒါဖြင့်သောတာပန်တည်ခြင်းဘုသူအရင်ဖြောရမှာလဲဒေဋ္ဌိကိုအရင်ဖြောပါကြောင့်ဒိဋ္ဌိနဲ့ဝိသိကိစ္စမှာဒိဋ္ဌိသဥ္စကာလို့မြတ်စွာဘုရားကပြောတာပေါ့ရှင်းပြီနော်ကောင်းပြီဒိဋ္ဌိပြုတ်ချင်ရရင်လေခန္ဓာပဋိစ္စသမုပ္ပါဒ်နားလည်အောင်ကြိုးစားမှန်ပါဗျာဒိဋ္ဌိပြုတ်ချင်ဘာပဋိစ္စသမုပ္ပါဒ်နားလည်ရမလဲခန္ဓာပဋိစ္စသမုပ္ပါဒ်နားလည်ခန္ဓာပဋိစ္စသမုပ္ပါဒ်နားလည်ခြင်းစာပဋိစ္စသမုပ္ပါဒ်ကိုလေ့လာပါလေလာမယ်စာပရိစ္ဆေသမုပ္ပါဒ်ကိုလေ့လာဒါဖြင့်တို့ကဒီမှာဟာဒီပဋိစ္ဆေသမုပ္ပါဒ်နားမလည်ပဲနဲ့နိဗ္ဗာန်ရတယ်တရားမှာမရှိပါဘူးဗျာဒါကြောင့်အဋိစ္ဆေသမုပ္ပါဒ်နဲ့ဓမ္မေတ္တကိဉ္ခတိဝဇိကိစ္စတိအဘိဓမ္မာပါဠိတော်ဝဇိကိစ္စရှစ်ချက်ဟုတ်ပါဗျာဒါကြောင့်တရားပြပြီးတဲ့ပုဂ္ဂိုလ်ဟာပရိယတ်ကိုပฏิပတ်ကိုစွဲစုံရတယ်ဘုကောင်းနေတယ်ဟုတ်ရလားပရိယတ်တိမကြွန့်ချင်ပရိပတ်တိလို့ပฏิပတ်တိလွတ်တဲ့နေရာမှာအစင်မမှန်တော့အစင်မမှန်ရင်ကျင့်စင်မမှန်နိုင်တော့ဘူးဘောကြရလားဒါကြောင့်အစင်မမှန်ဖို့မလိုလားလိုသလားမှန်ပါဗျာဒါကြောင့်အစင်မမှန်ရင်လက်မှတ်ရင်အစင်မမှန်မှာလက်မှတ်ရရှင်းပြီနော်ကဲကောက်ပြတာပြောလို့ရှိရင်ခန္စာပဋိစ္စသမုပ္ပါဒ်ဆိုတာကအခြေခံမှန်ပါစာပဋိစ္စသမုပ္ပါဒ်ဆိုတာဘာလဲတော့အခြေခံဘယ်ယောက်ကြောင့်အခြေခံလက်မရင်လက်မှတ်ယောက်ကြောင့်အခြေခံအခြေခံကောင်းတဲ့အခါကျတော့မှအ
ဖြည့်မှန်ဆိုတဲ့ခန္ဓာပရိစ္ဆသမုပ္ပါဒ်ခန္ဓာပရိစ္ဆသမုပ္ပါဒ်ဒီအဖြည့်မှန်ဒါကြမဟဲ့ခန္ဓာပရိစ္ဆသမုပ္ပါဒ်ဒီအဖြည့်မှန်ခန္ဓာပရိစ္ဆသမုပ္ပါဒ်ဒီဘယ်ယောက်ျားအဖြည့်မှန်လဲအဖြည့်မှန်ဝိနည်းကိမ္မာအမှားအယူဒိဋ္ဌိစင်မှာပေါ့ဗျာအမှန်မသိတဲ့မြတ်အမှားယူဒိဋ္ဌိစင်နိုင်မှာမလားဟုတ်ပါပါဗျာအမှားယူဒိဋ္ဌိစင်ပြီးတော့မှရှုတဲ့ဝိပဿနာနေဘာဝိပဿနာလဲအာတိတဲ့ဝိပဿနာဘာဝိပဿနာလဲအာတိတဲ့ဝိပဿနာအာတိတဲ့ဝိပဿနာရဲ့အကျိုးပြကကုသိုလ်တရားနိဗ္ဗာန်တရားအာတိတဲ့ဝိပဿနာနေဘယ်ဉာဏ်ကိုကျေစုပြမှာလဲဉာဏ်ဉာဏ်ကိုကျေစုအဲ့ဒီဉာဏ်ဉာဏ်ကဘယ်သူကိုမျက်မှောက်ပြမှာလဲဟုတ်ပါပါနိဗ္ဗာန်ကိုမျက်မှောက်ပြဘုဒ္ဓကမြတ်မပြမှာလဲဘုရားဘုရားတရားအတ္တဘာလို့ခြင်းလို့လဲနိဗ္ဗာန်လို့ခြင်းဘလို့နိဗ္ဗာန်လို့ခြင်းဘယ်ညာရအောင်လို့ရမလဲဘယ်ညာလို့ခြင်းဘလို့ဝိပဿနာအထုတ်မလဲအာရှိတဲ့ဝိပဿနာဖြစ်ခြင်းဘုဒ္ဓရှိတာပြောရမလဲဒိဋ္ဌိရှိတာပြောခြင်းဘာနားလဲအောင်လို့ရမလဲခန္ဓာပရိစ္ဆေဓမ္မနာခန္ဓာပရိစ္ဆေဓမ္မပနားလဲခြင်းဘာကိုလေ့လာရမလဲစာပရိစ္ဆေဓမ္မမင်းစိမပါဏတာပါဠိတော်အဋ္ဌိဝဆသုံးအဲ့ဒါအဋ္ဌိဝဆပုံနာကအရှင်မြတ်ဒီပြောဒီကွာသွားတာမှပြီးကျင်တယ်ဗျာပါမစချုပ်တဲ့နိဗ္ဗာန်လို့ကျင်တယ်ဗျာဒီပြောပါလို့ရမယ်နဲ့ဗျာလို့နေတော့ဘုရားကအေးအဋ္ဌိဝဆမင်းဒီကွာသွားတာမှပြီးကျလို့နိဗ္ဗာန်လို့ကျင်ခန္ဓာပရိစ္ဆေဒမှာကနားလေအောင်ဟောနိုင်တဲ့ဆရာကိုမင်းရှာဖို့ဟုတ်ပါဗျာရှင်းမလားဟုတ်ပါဗျာခဏဟောလိုက်တာကတဏှာကြီးပဲပါဠိတော်ထေရဝါဒဒီကတွေကအများကြီးဗျာဟုတ်ပါဗျာတာဒကတွေအများကြီးပြောသွားတယ်ရှင်းလို့ရှင်းရလားဟုတ်ပါဗျာခဏတို့ပြမအားတော့ဒီအစင်ပါမပါရင်တက်ခတ်ဒီအစင်လေးမပါလေးရင်တော့မှားတယ်လို့ပြောတယ်လိုသေးတယ်ရှင်းမလားရှင်းပါပါချက်တလောက်အတူဒီအစင်မပါရင်လည်းမရတော့တာပါမတီးရှင်းမလားရှင်းပါပါဘောချင်တော့နိုင်တဲ့စီနပြန်းမှချင်းနင်းချန်နေတဲ့အစင်မမနဲ့ဟောချဆိုကဲတော့ကြအောင်ဆိုဗျာသာသာသာတန်ခွန်နှမျော